တဲလေးသွားဖို့ကျွန်တော်တို့အများကြီးထပ်ပြီးပြင်ဆင်ရမှာပေါ့နော်တတဲ့ကတော့အမှန်တိုင်းပြောလို့ရှိရင်ကျွန်တော်တို့ဒီ၈လပိုင်း15ဆိုလို့ရှိရင်တော့ time မှာပေါ့နော်အဲ time မှာသူ production team နဲ့ကောနောက်တစ်ခုကကြတော့ဒီ time မှာရှိရဲ့အဲဒီလက်လျှောက်တင်တဲ့ချိန်မှာပေါ့နော်3ခုလောက်မှာသူ training ယူဖို့ရှိပါတယ်အဲ့ချိန်မှာလည်းမိမိရလည်းမအားရအောင်သူအမတော့သူအရန်ချစ်တာသူညီမတော့အရန်ချစ်တာဆိုတော့သူကစကားပြန်လာလို့ပေးမှာပေါ့အဲဟုတ်ကဲ့သွားသွားပေးမယ်အားပေးမယ်ပေါ့နော်ခုမှတတဲအရန်ကျတူပြောတယ်တမီခလာမရတမီယူနိုင်တယ်တူတကယ်ကြိုးစားတယ်အခုလမကိုလုံးမှာတမီထက်ထွာလာတယ်နောက်တော့ weight ကြီးရလဲအရန်မိုက်တယ်မနေ့လမသူ bike out တယ်လေ bike out ဆိုတော့နည်းနည်းဖြားတက်ချင်းသူလိုဖြစ်တယ်သူရဲ့ဟိုဘယ်လိုလဲ power သူရဲ့ power မရောမမမရောတမီတစ်ချက်နားလိုက်မယ်နော်နားပြီးအေးရပြီတမီရပြီတပ်ပုံရရရတမင်းနဲ့နဲ့နာတစ်ချက်နားမယ်ရပြီရပြီသူရသူလည်းလှလဲလှလာတာပဲเนาะအခုဆိုတော့လှလာတယ်အရင်ပြောင်းလဲလာတယ်သူအရင်စူးစမ်းတယ်မမဟိုအာစကားပြောတာတွေ miss queen လို့နေတာဆိုအရင်ကိုတော်တယ်ဟုတ်တယ်မနေ့ကဆိုလို့ရှိရင်လည်းကျွန်တော်တို့မနက်ခင်းနေခင်းပိုင်းခွာလောက်ပေါ့ကျွန်တော်တို့ဒီ7ခွဲကိုဒီ make up ပြင်ဖို့ခေါ်တယ်ပေါ့เนาะဒီမနေ့ကဆိုလို့ရှိရင် time back ကတန်တန်းရှိရဆိုတော့ကျွန်တော်တို့ဒီ morality အများကြီးပဲလှမယ်လေအများကြီးမနေ့ကတွေ့ရတယ်ပေါ့เนาะတွေ့ရတဲ့ခါကျတော့အဲသူ7ခွဲရှိရဆိုမနက်ခင်းသူ7နာရီခရေအချင်းကိုရောက်နေပြီဟုတ်တယ်ဆော့ပြီးပြီဆိုမှအာကျွန်တော်မှချင်းမရောက်သေးဘူးဆရာမလာသေးဘူးလားဆိုတော့ကိုယ်တော်နောက်ကြရယ်เนาะနောက်ကြကျွန်တော်လိန်လိုက်တာပေါ့เนาะမိမိဟိုလို့ပါလေတောက်နေရတယ်ဘာညာပါလိန်ပြီးတော့အာခဏနေမှာကိုကရောက်သွားတော့ခါသူကမဲဆော့ဒေါင်းဖော်ပီနေပြီနော်အဲ့ဒါပြီးတော့မှသူကသွားသူလုံးဝသူမပြတ်ဘူးဘာလို့လဲဆိုတော့သူတော်တော်များပြောကြရဲ body low up နေရဲဘာညာပြောကြရဲအချိန်မှာသူဒီ body အတွက်ကိုသူအများကြီးပြုပြင်ပြောင်းလဲရဲပေါ့နော်ပွဲရလဲသွားပြိုင်မှုကကျွန်တော်တို့ကအဲမှန်တိုင်းပြည့်3လလောက်ပဲကျန်တော့တာဆိုတော့ခါကျအခုကျွန်တော်တို့ဘယ်နိုင်ငံမှာထပ်ပြီးတော့ပွဲဖြစ်မလဲဆိုတာမျိုးလေးကျွန်တော်တို့စောင့်ကြည့်နေရတာပေါ့နော်အဲ့ဒါလေးစောင့်ကြည့်ပြီးဆိုလို့ရှိရင်တော့တတဲလေးသွားဖို့ကျွန်တော်အများကြီးထပ်ပြီးပြင်ဆင်ရမှာပေါ့နော်တတဲကတော့အမှန်တိုင်းပြောလို့ရှိရင်ကျွန်တော်တို့ဒီ၈လပိုင်း15ဆိုလို့ရှိရင်တော့ time မှာပေါ့နော်အဲ time မှာသူ production team နဲ့ကောနောက်တစ်ခုကကြတော့ဒီ time မှာရှိရဲ့အဲဒီလက်လျှောက်တင်တဲ့ချိန်မှာပေါ့နော်3ခုလောက်မှာသူ training ယူဖို့ရှိပါတယ်အဲ့ချိန်မှာလည်းမိမိရလည်းမအားရအောင်သူအမတော့သူအရန်ချစ်တာသူညီမတော့အရန်ချစ်တာဆိုတော့သူကစကားပြန်လာလို့ပေးမှာပေါ့အဲဟုတ်ကဲ့သွားသွားပေးမယ်အားပေးမယ်ပေါ့နော်ခုမှတတဲအရန်ကျတူပြောတယ်တမီခလာမရတမီယူနိုင်တယ်တူတကယ်ကြိုးစားတယ်အခုလမကိုလုံးမှာတမီထက်ထွာလာတယ်နောက်တော့ weight ကြီးရလဲအရန်မိုက်တယ်မနေ့လမသူ bike out တယ်လေ bike out ဆိုတော့နည်းနည်းဖြားတက်ချင်းသူလိုဖြစ်တယ်သူရဲ့ဟိုဘယ်လိုလဲ power သူရဲ့ power မရောမမမရောတမီတစ်ချက်နားလိုက်မယ်နော်နားပြီးအေးရပြီတမီရပြီတပ်ပုံရရရတမင်းနဲ့နဲ့နာတစ်ချက်နားမယ်ရပြီရပြီသူရဘာလဲလဲဆိုတော့ဟိုသူကသူနဲ့မနေ့ကသူယူထားတဲ့ makeup artist ရဲ့တပုံစရာတွေဘာတွေကိုလဲအကုန်လုံးအားနာတော့ခါသူရအောင်ပြီးအောင်လုပ်ပေးရမယ်သူပြီးအောင်လုပ်ပေးတယ်သူအကုန်အဝတ်စုံဘယ်နဲ့ထည့်ယူလာသူအကုန်ဝတ်ပေးရောသူရိုက်ပေးတယ်အဲ့လိုမျိုးပေါ့အဲ့အဲ့တခုတမင်းအရန်ကိုတွေ့ရတာဝမ်းသာတယ်ပေါ့နော်နောက်သူတပြိုင်ပွဲမှာဆွေတယ်တမင်းအရန်ကိုစိတ်ပူစရာမလိုတော့ညီမလေးတော်တော်စူးစမ်းတဲ့အဲ့ဒီစူးစမ်းမှုတွေ့တာအရန်အော်နေသူလည်းလှလဲလှလာတာပဲเนาะအခုဆိုတော့လှလာတယ်အရင်ပြောင်းလဲလာတယ်သူအရင်စူးစမ်းတယ်မမဟိုအာစကားပြောတာတွေ miss queen လို့နေတာဆိုအရင်ကိုတော်တယ်ဟုတ်တယ်တတဲတမီးကြည့်လိုက်ဆရာဆွေလေးအမြဲတမ်းဖုံးကြည့်ဆရာတော်တော်ချောလိုက်တာကိုကိုကိုပြပြပြီဟုတ်တယ်ဟုတ်တယ်နှစ်ယောက်သားတတဲလဲတမီးဆိုတတဲလဲတူတူပဲကျွန်တော်တို့ဖုံးပြောရင်တကယ်နှစ်ယောက်သားဗီဒီယိုကောပြောကြရဲဆိုလို့ရှိရင်အမှန်နဲ့ဗီဒီယိုကောတော့ပြောနေရမယ်ဒါပေမဲ့သူလဲသူမျက်နှာသူကြည့်နေတာကျွန်တော်မျက်နှာကျွန်တော်ကြည့်နေတာကြည့်ပြီးတော့တတဲတတဲဒီဖုံးပြောရတဲ့လူပေါ့အဲကိုယ့်ရဲ့ဂျောတွေသူကြည့်အဲကြည့်ပြအဲဘလိုလဲပေါ့အဲကြည့်တယ်အဲ့လိုမျိုးပဲပြောဖြစ်ကြတာပေါ့အခုလဲတတဲစကားလေးပြောတတ်လာပြီနော်တမီးလည်းချောနေတာပဲเนาะအဲအဲ့လိုပြောတတ်လာပြီအခုမှဆိုရင်မမတမီးကကိုလုံးဝချောလာတမီးဖင်အစ်စ်အစ်စ်အဲမီးကပလမလမောင်းလည်းအမြဲတမ်းဗလာပြရတယ်เนาะဗလာပြရမမအစ်စ်အစ်စ်အဲ့လိုပြတယ်လေဒါပေမဲ့သူ့ရဲ့စူးစမ်းမှုအရန်ကြောက်စရာကောင်းဟုတ်တယ်